ကျန်းမာအောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီးထင်လားဒီတပ်ပူကျန်းမာစေတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ကန်စွမ်းတွေအတွက်ဗီတာမင်စီနဲ့ဗီတာမင်ဘီအုပ်စုချိုးချဖောင်းစပ်ပောင်းဝင်လို့နေ့ရက်တိုင်းအတွက်ပူကျန်းမာစေတဲ့အန်အဖုန်စီ ပြည်ကပကစားပြီးကိုဗစ်-19လူနာအများပြတ်ကိုရခိုင်ပြည်နယ်စစ်တွေမြို့မှာတွေ့ရှိလာပြီးတဲ့နောက်ဒုတိယလိုင်းဖြစ်လာမှာကိုစိုးရိမ်ထိန်းလန့်နေကြပါတယ်။ဒါကြောင့်ဒီလိုပြည်တွင်းကူးစက်မှုတွေပြန်တွေ့လာပြီးတဲ့နောက်ပြည်သူတွေအနေနဲ့ဈေးကိုတွားတဲ့အခါနှာခေါင်းဆီးတွေတက်ကြဖို့လက်ဆေးဖို့နဲ့ဈေးသက်တဲ့အနေနဲ့လည်းလက်အိတ်ဆွတ်ကြဖို့ကိုနိုင်ငံတော်ဤတိုင်ပင်ခံဘုတ်ကိ
ဒီလိုတန်ဓေဌာန်ခိုင်မာဖို့လိုပါတယ်အချိန်ကြာလာတာနဲ့အမျှကျမတို့ပြည်သူတွေကနည်းနည်းတော့ပေါ့လာတယ်လို့ဆိုရမှာပဲပေါ့လာတယ်လို့ဘာမှမဖြစ်တော့ပါဘူးဆိုတဲ့စိတ်တွေဖြစ်လာကြပါတယ်အခုတော့ဒါဘာမှမဖြစ်တော့ဘူးဆိုတာမဟုတ်ဘူးဆိုတာတော့သဘောပေါက်မယ်လို့ကျမတို့ထင်ပါတယ်ပြည်သူတွေအနေနဲ့အထူးသတိထားဖို့ကျမရဲ့ဝန်ကြီးဌာနကညွှန်ကြားထားတဲ့ညွှန်ကြားချက်တွေကိုတိုင်းနာမှ
ပြည်သူတွေအနေနဲ့နှာခေါင်းဆေးတွေမတက်တာတအုပ်နဲ့တအုပ်ခက်ခွာနေဖို့တိုက်တွန်းတာတွေကိုမလုံဆောင်ကြတော့ဘူးလို့တာဝန်မျိုးနွယ်မှာနေထိုင်တဲ့ပြည်သူတအုပ်ကဆိုပါတယ်တအုပ်အနေနဲ့ဒုတိယလိုင်းဖြစ်မှာကိုစိုးရိမ်ပေမဲ့ဂရုတစိုက်နေထိုင်ရင်ယောဂကပြန်ပြီးရောသွားမှလို့လည်းပြောဆိုခဲ့ပါတယ်ဟုတ်တာတော့တော်တော်ပေါ့တယ်ကွမက်စတီဦးလည်းတောင်းတောင်းလည်းမတက်ကြဘူးကွသွားတဲ့ဓာတ
Shoga Kusamu, Twishiker, Sidrim, and Rima, Atuala, Ganta Tadalo, Yamatoya, Mingo, by Topia Tabi, Suga, Jemai, Social Mood, Lonely, Little Tia, Vare. Tabi, Jakanga, Lare, Durego, Jemai, Sesemu, Lonely Bee, Piri, Rin, Nizaya, Jemai, Tanago, Duabaga, the Rempi Bona, and Edo, Suga, Jinya Tabare. Mingla Donjumene, and Nitane Pidu, Ugaro, Shango, Diga Jar, and Yapira, Shoga Bogo, Shango, Majosi, Jimbulu, Suare. ကိုယ်ကတော့ရှိတာပေါ့ဒါတန်နိုင်တော့ရန်ကုန်မြို့တော်မရောက်သေးသေးဘူးပေါ့ဒါကြောင့်မလို့လေအားလုံးကအတန်နိုင်တော့ကာကွယ်နေကြတာပေါ့ဒီကောင်ဘာပဲပြောပြောရကာရလာတဲ့ကားတွေလည်းအတော်လုံးကားပြီးပြေးနေကြတယ်ပေါ့ဒါမှမဟုတ်လေရန်ကုန်မရောက်ပါရန်ကုန်ကအဓိကပြည့်နေတာပေါ့ရှခိုင်ပြည်နယ်စစ်တွေမြို့မှာပြီးခဲ့တဲ့သတင်းတပတ်ကျော်ကာလအတွင်းလူပေါင်း80ကျော်လောက်ကိုကိုဗစ် 19 ရောဂါကူးစက်မှုဆက်လိုက်ဖြစ်ပွားခဲ့တာပါဖောက်ကတ်စ်လာ 29 ရက်နေ့မနက်ပိုင်းအထိကျမိုင်ဝင်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်တွေအရလက်ရှိမြန်မာနိုင်ငံတနင်္ဂနွေလုံးမှာပိုးတွေ့လူနာ 484 ဦးကိုတွေ့ရှိထားတယ်လို့သိရပါတယ်